အခုခေတ်မှာမိန်းကလေးတွေသာမကယောက်ျားလေးတွေကပါအလှပနဲ့ပတ်သက်ပြီးစိတ်ဝင်စားလာကြပါတယ်။ပြုပြင်မှုများကိုပြုလုပ်လာကြပြီးခန္ဓာကိုယ်နဲ့ခြေလက်တွေမှာအသားရည်မညီတာတွေအသားရည်ပျက်စီးတာညဉ့်ညမ်းတာတွေအတွက် scrub တွေကိုအသုံးပြုလာကြပါတယ်။ scrub တိုက်တဲ့တလေးဟာအရှင်တွေကနေအခုချိန်ထိအသုံးပြုလာခဲ့တာပဲဖြစ်ပါတယ်။ဒီတစ်ခါမှာတော့ scrub တွေရဲ့အသုံးဝင်ပုံအကျိုးရလဒ်တွေနဲ့အိမ်မှာပြုလုပ်လို့ရတဲ့ scrub အမျိုးအစားတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပရိသတ်ကြီးတို့ရဲ့အသားရည်တွေက6သွေးနေတဲ့ချမ်းတန်းနေတဲ့အသားရောင်ညစ်ညစ်ဖြစ်နေတဲ့ဆိုရင်တော့ scrub တိုက်ကြည့်ဖို့အကြံပေးပါစီ။ scrub တိုက်ခြင်းဟာပရိသတ်ကြီးတို့ကိုအသားရည်မညီတာတွေအသားရည်ချမ်းတန်းတာတွေကိုလျော့နေစေပါတယ်။ scrub အမျိုးမျိုးရှိတဲ့အထဲမှာ coffee, စာတကြားနဲ့လုပ်တဲ့ scrub အမျိုးအစားတွေကပိုပြီးများပြီးတော့ပရိသတ်ကြီးတို့ scrub ကိုစမ်းပြီးမသုံးကြည့်ဘူးဆိုရင်တောင်တစ်ခါလောက်တော့သုံးကြည့်ကြဖို့အကြံပြုပါစီ။ scrub တိုက်ခြင်းဖြင့်ရရှိလာမယ့်အကျိုးကျေးဇူးတွေကတော့အမကန်းပါပဲ။ scrub သုံးခြင်းဟာဆဲသေးတွေကိုဖယ်ရှားရှင်းလင်းပေးပါတယ်။ဆဲသေးတွေကိုဖယ်ရှားပြီးပုံမတစ်လင်စမ်းသစ်သော skin တစ်ခုကိုရရှိလာမှာပဲဖြစ်ပါတယ်။6သွေးတဲ့အသားရည်သွင်းပြင်ကိုဖယ်ရှားပေးပြီးတဖြည်းဖြည်းချုံးမိုးတဲ့သွင်းပြင်ကိုရရှိမှာပဲဖြစ်ပါတယ်။ကောင်းမွန်ပြည့်ပြည့်ဝန်းလက်တဲ့အသားအရည်နဲ့ confident အပြည့်အဝနဲ့ပရိသတ်ကြီးတို့ရဲ့တနေ့တာကိုစတင်နိုင်ပါတယ်။ scrub တိုက်ပြီးသွားတဲ့အခါမှာပရိသတ်ကြီးတို့ရဲ့အသားအရည်ကရေဓာတ်ကိုများစွာဆုပ်ယူပေးပြီးရေဓာတ်ပြည့်ဝတဲ့အသားအရည်ကိုပိုင်ဆိုင်မှာတော့ကျင်းသေးပါပဲ။နောက်ထပ်မျက်နှာပေါ်မှာပေါ်နေတဲ့အညိုမဲတွေနဲ့အမဲဆက်တွေကိုပျောက်ကွယ်စေပြီးတော့အသားအရည်ကိုရေဓာတ်အပြည့်အဝဖြည့်စွမ်းပေးပါတယ်။အသားရည်ပေါ်မှာ scrub ကိုတင်လိမ့်ထားပြီးနှိမ့်နယ်ပေးရတာမို့ massage ပေးသလိုဖြစ်ပြီး stress တွေကိုလည်းရောကျစေနိုင်ပါတယ်။နောက်တစ်ဆင့်အနေနဲ့ကတော့အိမ်မှာလုပ်လို့ရတဲ့ home scrub ပြုလုပ်နည်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ coffee scrub coffee scrub တွေဟာခန္ဓာကိုယ်ကိုသွေးလက်ပတ်မှုကောင်းစေနိုင်ပြီးတော့ antioxidant ဓာတ်ကိုပေးစွမ်းနိုင်တာကြောင့်မို့လို့ UV damage ကိုကာကွယ်ပေးနိုင်ပါတယ်။အဆိုဓာတ်ကိုလည်းဖြည့်ချင်းပေးမှာဖြစ်ပါတယ်။ coffee scrub ကိုပြုလုပ်ဖို့အတွက် coffee မုတ်3ဆွန်းနဲ့ခွက်ရဲ့2ပုံ1ပုံပမာဏဒိန်ချင်းကိုထည့်ပြီးမွှေးစက်ထဲမှာရောနှောပြီးတော့9မိနစ်လောက်ထားပေးရမှာဖြစ်ပါတယ်။နောက်မှာတော့ပြားရည်လက်ဖက်စားတစ်စုံကိုထည့်ပြီးတော့ရလာတဲ့အရောကိုမျက်နှာပေါ်မှာတင်ပြီး10မိနစ်လောက်နှိမ့်နေပေးရမှာဖြစ်ပါတယ်။ပြီးသွားတဲ့အခါမှာတော့ရေအေးနဲ့ဆေးချပေးရမှာဖြစ်ပါတယ်။ coffee scrub မှာထည့်ပေးရမှာတော့ coffee ဒိန်ချင်းနဲ့ပြားရည်ပဲဖြစ်ပါတယ်။ lemon ပြားရည်နဲ့တခြား scrub လီမိုရည်ဟာအဆက်အပြောက်တွေစားဝတ်ချံနဲ့အသားရည်မညီတာတွေအသားရည်အယောင်ပြောင်းတာတွေကိုတက်တာစေပြီးပြားရည်ကတော့အသားရည်ကိုရေဓာတ်ဖြည့်သွင်းပြီးတော့မှရောင်နေတဲ့မျက်နှာပြင်ကိုပြန်လည်တက်တာစေမှာဖြစ်ပါတယ်။တခြားတစ်ခွက်ပမာဏကိုတန်လင်းစီခွက်တစ်ခွက်ရဲ့2ပုံ1ပုံနဲ့ရောနှောထားပြီးတော့ပြားရည်လက်ဖက်စွန်းတစ်စုံလိမ္မော်ရည်တစ်စုံကိုထည့်ပေးရမှာဖြစ်ပါတယ်။နှက်ဆက်အောင်မွေးပြီးတော့မှရလာတဲ့အရောကိုမျက်နှာပေါ်မှာလိမ့်တင်ထားပြီးတော့ညှစ်သွားစွာနှိမ့်နေပေးရမှာပဲဖြစ်ပါတယ်။မိနစ်အနည်းငယ်ကြာလာပြီးနောက်မှာတော့ရေအေးအေးနဲ့ဆေးချပေးရမှာပဲဖြစ်ပါတယ်။တကြားညိုနဲ့ lotus scrub တကြားညိုနဲ့ lotus scrub ကိုပြားရည်2စွန်းနဲ့တကြားညိုပကံလုံးတစ်လုံးကိုတေချာရောနှောထားပြီးတော့ရလာတဲ့အရောကိုမျက်နှာပေါ်တင်ဖွက်ဖွက်လေးမစိတ်ပေးထားပြီးတော့မိနစ်30လောက်ထားရပါတယ်။ရေနွေးနွေးလေးနဲ့ဆေးချပြီးတော့မှဆေးချနေစဉ်မှာလည်းမျက်နှာလေးကို massage ပေးရမှာပဲဖြစ်ပါတယ်။ scrub ထဲမှာ coffee နဲ့တခြား scrub ဟာအကျိုးကျေးဇူးအရာဆုံး scrub ဖြစ်ပြီးတခြားဟာနူးညံ့ပြီးတော့ coffee ကတော့အသားရည်ကိုပြန်လည်ကြည်လင်စေပါတယ်။ scrub ကိုနေ့စဉ်သုံးစွဲလို့မရပါဘူးနော်။ face scrub တွေနဲ့ body scrub တွေဟာတစ်ပတ်မှာတစ်ခါကနေ2ခါအထိသာသုံးစွဲလို့ရပါတယ်။ scrub တိုက်တဲ့အချိန်မှာ40မိနစ်ကနေ45မိနစ်အထိသုံးစွဲပြီးတော့ပိုမိုတိုက်ပေးလို့မရပါဘူး။မျက်နှာပေါ်မှာအနာတွေရှိတဲ့အချိန်မျိုးမှာ scrub ပို့တိုက်ခြင်းကိုရှောင်ရှားသင့်ပါတယ်။ scrub လုပ်ပြီးသွားတဲ့အချိန်မှာနေရောင်ခြည်အောက်ကိုချက်ချင်းမထွက်သွားသင့်ပါဘူး။ scrub လုပ်ပြီးသွားတဲ့အချိန်မှာပရိသတ်ကြီးတို့ရဲ့မျက်နှာကိုရေနွေးငွေ့နဲ့ပေါင်းတင်လို့မရပါဘူး။မျက်နှာပေါ်မှာအနာတစ်ခုခုရှိရင်တော့ scrub ကိုလုံးဝလုပ်လို့မရပါဘူးနော်။အနာပြောက်ကင်းသွားတဲ့အချိန်မှသာ scrub ကိုပြုလုပ်သင့်ပါတယ်။ဒီတစ်ခေါက်တင်ဆက်ပေးသွားတဲ့အကြောင်းအရာကတော့ scrub အသုံးပြုတဲ့ပုံစံတွေပဲဖြစ်ပါတယ်။အသားရည်ညီဖို့အသားရည်ဝန်းဝဖို့အတွက် scrub တွေကိုအသုံးပြုလို့ရပါတယ်။ဒီတစ်ခေါက်တင်ဆက်ပေးသွားတဲ့အကြောင်းအရာကတော့ကျန်းမာရေးနဲ့အလှပဆိုင်ရာအတွက် scrub ကိုအသုံးပြုဖို့နဲ့ scrub အသုံးပြုခြင်းကြောင့်ရရှိလာမယ့်အကျိုးကျေးဇူးများပဲဖြစ်ပါရဲ့ရှင်။ပရိသတ်ကြီးတို့အားလုံးသဘောကျနှစ်ချိုက်ကြလိမ့်မယ်လို့ယူဆပါတယ်။နောက်ထပ်ဗီဒီယိုအသစ်လေးတွေကိုလည်းနောက်ထပ်အကြောင်းအရာကောင်းတဲ့အတူပြန်လာအောင်ပါမို့စောင့်မျှော်အားပေးကြဖို့တော့ပြောချင်ပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်ကြီးများအားလုံးကိုကျေးဇူးတင်ပါတယ်။